This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာနရေဒီယိုအန်ယူဂျီကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို16မီတာ 19.89 MHz ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပါရှင်မင်္ဂလာအပေါင်းနဲ့ဖြည့်ဆုံကြပါစေအခုချိန်ကစပြီးရေဒီယိုအန်ယူဂျီအစီအစဉ်ကိုဓာတ်ရိုက်အသံလွှင့်ပေးနေပါပါရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘေးစစ်အာဏာရှင်မျိုးတို့ကနေကင်းဝေးပြီးကိုယ်စိတ်နှပါအေးချမ်းလုံခြုံကြပါစေလို့ Radio NUG ဖွဲ့သူဖွဲ့သားများကနှုတ်ခွန်းဆက်သအပ်ပါတယ်။ဒီကနေ့2024ခုနှစ်ဩဂုတ်လ18ရက်နေ့ Radio NUG ရဲ့ညပိုင်းအစီအစဉ်တွေကိုစတင်တင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ခုပထမဆုံး Radio NUG စီရီသတင်းကောင်းနှုတ်ချက်ကိုမင်းယူကဖတ်ကြားတင်ပြပေးမှာဖြစ်ပါတယ်ရှင်။မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်ဩဂုတ်လ18ရက်နေ့ညပိုင်းမှာတင်ပြပေးမယ်ရေဒီယို NUG စီရီသတင်းများကိုကျွန်တော်မင်းယူမှဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးသတင်းအနေဖြင့်ကျင်းတလီမြို့မှာစစ်တပ်ကလေရင်နဲ့ဘုံကျဲပြီးလက်နက်ကြီးနဲ့ပစ်တာကြောင့်ရဲသား12ဦးသေဆုံးတဲ့သတင်းကိုတင်ပြပေးပါမယ်ရခိုင်ပြည်ကွားမြို့နယ်ထဲမှာပါတဲ့ကျင်းတလီမြို့နယ်ကွဲမှာစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးလေရင်နဲ့ဘုံတွေဇက်တိုက်ကျဲချနေတာကြောင့်တရက်ထဲမှာပဲရဲသား12ဦးသေဆုံးပြီး12ဦးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ဒေသတွင်းသတင်းတွေအရသိရပါတယ်။မနေ့ဩဂုတ်လ16ရက်နေ့မွန်းလွဲ၁နာရီခန့်အချိန်မှာစစ်တပ်ကပစ်တဲ့လက်နက်ကြီးတွေနဲ့ဘုံတွေဂျိန်တလီမြို့အမှတ်နှစ်ရပ်ကွက်ခရစ်ယာန်ဘာသာရေးကျောင်းပေါ်ကြားရောက်ပောက်ကွဲခဲ့တာကြောင့်ရဲသားတွေထိခိုက်သေဆုံးခဲ့ရတာလို့ Western News မှာဖော်ပြထားပါတယ်။သေဆုံးသွားတဲ့သူတွေထဲမှာအသက်မပြည့်သေးတဲ့ကလေး2ဦးပါဝင်ပြီးအသက်60ကျော်လူကြီး4ဦးပါဝင်တယ်လို့လည်းသိရပါတယ်။ဒါအပြင်စစ်ကောင်စီဘက်ကကြဲချခဲ့တဲ့ဘုံးသီးတွေကျင်းတလီမြို့ကပြည်သူစေယုံပေါ်ကြားရောက်ပောက်ကွဲခဲ့တာကြောင့်စေယုံတစ်ခုလုံးပျက်စီးသွားတယ်လို့လည်းဒေတာတွင်သတင်းတွေအရသိရပါတယ်။ကျင်းတလီမြို့ကိုရခိုင်တပ်တော် AA ကထိန်းချုပ်ထားပြီးဖြစ်တာကြောင့်ကျင်းတလီမြို့ကစစ်ကောင်စီဝင်တွေခွားမြို့အနီးကကလပြင်းတရားထိတ်ကိုဆုတ်ခွာသွားကြောင်းဒေသခံတွေကပြောဆိုပြီးနောက်ပိုင်းမှာစစ်တပ်ဘက်ကလက်နက်ကြီးအပါအဝင်လေကြောင်းကနေတိုက်ခိုက်လာတာပဲဖြစ်ပါတယ်။ကလပြင်းတရားထိတ်မှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဟာခံစစ်ပြင်ထားပြီးချင်းတလီမြို့ထဲကိုလက်နက်ကြီးတွေနဲ့နေစဉ်နှိပါပစ်ခတ်နေသလိုလေရင်နဲ့လည်းနေစဉ်ဘုံလာကျဲနေတာလို့စစ်ရေးသတင်းရင်းမြစ်တွေကလည်းပြောပါတယ်စစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့ကြားတိုက်ပွဲတွေပြင်းထန်လာတာကြောင့်ချင်းတလီမြို့ကဒေသခံပြည်သူအများစုစစ်ရှောင်နေကြရသလိုကွာမြို့ကဒေသခံပြည်သူတွေလည်းအေရီတိုင်းဘက်ကိုစစ်ရှောင်သွားကြပြီလို့သိရပါတယ်ဒုတိယသတင်းအနေဖြင့်ကြောင်မဲမြို့နယ်မှာတိုက်ပွဲမရှိဘဲစစ်တပ်ကလေကြောင်းကနေတိုက်ခိုက်တဲ့သတင်းကိုတင်ပြပေးပါမယ်တအောင်တက်မတော် TNL သိမ့်ပိုက်ထားတဲ့ရှမ်းမြောက်ဒေသကြောင်မဲမြို့နယ်ကဖုန်ကြီးကျောင်းကိုစစ်ကောင်စီကလေကျောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ကျောင်းဆောင်ပျက်စီးပြီးကိုရင်တပားဒဏ်ရာရသွားတယ်လို့ TNL ကထုတ်ပြန်ပါတယ်။ကြောင်မဲမြို့နယ်ဟူးကွက်ကြီးရောင်မှာတိုက်ပွဲဖြစ်တာမရှိဘဲဩဂုတ်16ရက်နေ့လယ်ပိုင်းမှာစစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။အဆိုပါတိုက်ခိုက်မှုကြောင့်ဟူးကွက်ကြီးရွာဖုန်ကြီးကျောင်းဝင်းအတွင်းမှာရှိတဲ့စွန်းစားကျောင်းဆောင်နဲ့ဇရက်နှစ်ဆောင်ထိမှန်ပျက်စီးသွားခဲ့တယ်လို့TNL ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်စစ်ကောင်စီဟာ TNL ဘက်ကတိမ့်ပိုက်ထားပြီးဖြစ်တဲ့နမ်ဆန်မြို့ကိုလည်းတိုက်ပွဲဖြစ်တာမရှိဘဲလေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။ဆက်လက်ပြီးတီဘောနဲ့မိုးမိတ်မှာတိုက်ပွဲတွေဆက်ဖြစ်နေပြီးစစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တဲ့သတင်းကိုတင်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းတီဘောနဲ့မိုးမိတ်မြို့တွေမှာတိုက်ပွဲတွေဆက်ဖြစ်နေပြီးစစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်နေတယ်လို့တောင်းတက်မတော် TNL ကပြောပါတယ်။ဩဂုတ်လ16ရက်နေ့ကဒီဘောမြို့မှာရှိတဲ့ရှေးမြောက်တိုင်းစစ်ဌာနချုပ်လက်အောက်ခံခလာရ23တပ်စခန်းနဲ့တိုက်ပွဲတွေဆက်ဖြစ်ခဲ့တယ်လို့ဆိုပါတယ်။အကြမ်းဖက်စစ်တပ်ဟာ Jet Fighter နဲ့2ကြိမ်ဝိုင်းတွဲထောက်ပို့လေယာဉ်နဲ့16ကြိမ်လာရောက်ပြီးဘုံ163လုံးကျဲချကာရဲသားပြည်သူတွေကိုဦးတည်ပြီးဘုံကျဲတိုက်ခိုက်နေတယ်လို့အတည်ပြုပါတယ်။ဒီဘောမြို့သိမ်းတိုက်ပွဲဆင်နွှဲနေတဲ့ TNL အနေနဲ့လက်ရှိမှာမြို့ကိုစိုးမိုးထိန်းချုပ်ထားနိုင်တဲ့အခြေအနေရှိလာနေပြီးခလာရ23ခမာယာ903နဲ့904တက်ရင်တို့သာတင်ပိုက်ဖို့ကြံတော့တယ်လို့တောင်းတက်မတော် TNL ပြောရေးဆိုခွင့်ရှိသူလွေးရည်ဦးကပြောထားပါဗျ
DNL အနေနဲ့မဟာမိတ်ပူးပေါင်းတပ်တွေနဲ့ပူးပေါင်းဖော်ဆောင်နေတဲ့စစ်စင်ရေးမှာနောင်ချိုမိုးကုတ်မိုးမိတ်ကြောင်မဲစတဲ့မြို့တွေကိုသိမ်းပိုက်ထားပြီးတီဘောမြို့ကိုသိမ်းပိုက်နိုင်ဖို့ဆက်လက်ထိုးစစ်ဆင်နေတာပဲဖြစ်ပါတယ်။အလားတူမိုးမိတ်မြို့နဲ့ကင်းချောင်းရွာအနီးမှာလည်း DNL နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေဖြစ်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲဖြစ်တာမရှိတဲ့ကြောင်မဲမြို့နယ်ဟူကွက်ရွာဖုန်ကြီးကျောင်းကိုအကြမ်းဖက်စစ်တပ်က Jet Fighter နဲ့နှစ်ကြိမ်လာရောက်တိုက်ခိုက်ခဲ့သလိုနမ်ဆန်မြို့ကိုလည်းဒုတိယအကြိမ်မြောက်အဖြစ် Jet Fighter နဲ့တစ်ကြိမ်တိုက်ခိုက်ခဲ့တဲ့အပြင်ဩဂုတ်လ16ရက်နေ့ပဲနောင်ချိုမြို့နယ်ကတောင်ခမ်းရွာအနီးတစ်ဝိုက်ကိုစစ်ကောင်စီတပ်က Jet Fighter နဲ့နှစ်ကြိမ်ဝိုင်းတွဲနဲ့၅ကြိမ်လာရောက်ပြီးဘုံ68လုံးကျဲချတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ဆက်လက်ပြီးရုံးမတောင်ချေကရွာတွေကိုမီးရှို့ပြီးပြန်လာတဲ့စစ်ကြောင်းကိုမိုင်းဆွဲတက်ခိုက်တဲ့သတင်းကိုတင်ပြပေးပါမယ်။ပဲခူးတိုင်းပြည်ခရိုင်ပောက်ခေါင်းမြို့နယ်အပိုင်းယူမတောင်ချေကရွာတွေကိုမိရှုဖျက်ဆီးပြီးပြန်လာတဲ့စစ်ကြောင်းကိုမိုင်းဆွဲတက်ခိုက်ခဲ့တယ်လို့ပောင်းတယ်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PPDF 3601တပ်ရင်းကပြောပါတယ်။အင်အား50ပါတဲ့စစ်ကောင်စီတပ်ဖွဲ့ကိုပောက်ခေါင်းမြို့နယ်ဂွေတော့ရွာအနီးမှာပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PPDF 3601တပ်ရင်းတပ်ခွဲတစ်ကရဲဘော်တွေကဩဂုတ်လ15ရက်နေ့မနက်မှာမိုင်းဆွဲတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။သုံးကြိမ်တိုင်မိုင်းဆွဲတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်သား3ဦးပြင်းထန်ဒဏ်ရာရသွားပြီးတေဆုံးမှုရှိမရှိဆက်လက်စုံစမ်းနေတယ်လို့လည်းအသိပေးထားပါတယ်။မိုင်းဆွဲခံလိုက်ရတဲ့ဒီအကြမ်းဖက်စစ်ကြောင်းဟာဒဏ်ရာရစစ်သားတွေကိုပကတ်သုံးဆိုင်နဲ့ထမ်းပြီးလက်ကြီးကြီးရွာဘက်ပြန်လည်ဆုတ်ခွာသွားတယ်လို့လည်းသိရပါတယ်။မိုင်းဆွဲတိုက်ခိုက်ခံရချိန်မှာအကြမ်းဖက်စစ်ကောင်စီဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်တိုက်ခိုက်တာတွေရှိခဲ့ပေမဲ့ပြည်သူ့ကာကွယ်ရေးဘော်တွေအထူးကိမရှိခဲ့ဘူးလို့ပောင်းတယ်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ PPDF 3601တပ်ရင်းကထုတ်ပြန်ထားပါတယ်။ဆက်လက်ပြီးပောက်ခေါင်းမြို့နယ်မှာတသားသစ်စုဆောင်းနေတဲ့ခြေရွာအုပ်ချုပ်ရေးမှုတင့်လွင်ပြစ်သက်ခံရပြီးတေဆုံးတဲ့တရင်ကိုတင်ပြပေးပါမယ်။ပဲခူးတိုင်းပောက်ခေါင်းမြို့နယ်မှာစစ်ကောင်စီတပ်အတွက်တသားသစ်စုဆောင်းနေသောတင်ရောက်ပြန်ခြေရွာအုပ်စုအုပ်ချုပ်ရေးမှုတင့်လွင်ပြစ်ခတ်ခံရပြီးတေဆုံးသွားတယ်လို့ပြည်ခရိုင်ပြည်သူ့ကာကွယ်တပ်မတော်3601 PPDF တရင်သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။အကြမ်းဖက်စစ်ကောင်စီတပ်မှစစ်မှုထမ်းစီဖို့တပ်သားတစ်စုဆောင်းရာမှာတက်ကြွစွာပါဝင်ဆောင်ရွက်ပေးနေတဲ့တည်ရောင်းပြန်ခြေရွာအုပ်စုအုပ်ချုပ်ရေးမှုတင့်လွင်ကိုဩဂုတ်လ15ရက်နေ့မွန်းလွဲ 3:45 မိနစ်အချိန်က၎င်းနေထိုင်ရာအိုင်ဆောက်ခြေရွာမှာပဲတော်လိုင်းတပ်ဖွဲ့တွေကပစ်ခတ်ရှင်းလင်းခဲ့တာလို့သိရပါတယ်။ခုလိုပစ်ခတ်ရှင်းလင်းရာမှာအုပ်ချုပ်ရေးမှူးရဲ့ဦးကောင်းနဲ့ရင်ဘတ်မှာကြည်ထိမှန်ပြီးနေရာမှာတင်ပွဲချင်းပြီးတည်ဆုံသွားခဲ့တယ်လို့ဆိုပါရတယ်။ဒီအုပ်ချုပ်ရေးမှူးတင့်လွင်ဟာအကြမ်းဖက်စစ်ကောင်စီအတွက်တပ်သားတစ်တွေအတင်းအဓမ္မစုဆောင်းပေးတာစစ်မှုထမ်းများအတွက်ဆိုပြီးဒေသခံပြည်သူတွေစီကနေအတင်းကျပ်ငွေကြေးကောက်ခံတာတွေလှုပ်ဆောင်နေတာကြောင့်ပြစ်ခတ်ရှင်းလင်းရတာဖြစ်တယ်လို့လည်းအသိပေးထားပါရတယ်။ပြည်ခရိုင်အတွင်းမှာရှိတဲ့ရက်ကွက်နဲ့ခြေရွာအုပ်ချုပ်ရေးမှူးတွေအနေနဲ့တည်ရောက်ပြန်ခြေရွာအုပ်စုအုပ်ချုပ်ရေးမှူးလို့ရေးယူခံရခြင်းမရှိစေဖို့အချိန်မီယာရုကနေတရားဝင်နှုတ်ထွက်ကြဖို့ပြီးခရိုင်ပြည်သူ့ကာကွယ်တပ်မတော် 3601 PPDF တပ်ရင်းကသတိပေးထုတ်ပြန်ထားပါတယ်။ယခုနောက်ဆုံးအနေဖြင့်နထိုးကြီးမှာစစ်တပ်ကပစ်တဲ့လက်နက်ကြီးကြောင့်ရှေးဟောင်းစေရီနှစ်စုပျက်စီးတဲ့သတင်းကိုတင်ပြပေးပါမယ်။မန္တလေးတိုင်းနထိုးကြီးမြို့နယ်မှာအကြမ်းဖက်စစ်တပ်ကပစ်တဲ့လက်နက်ကြီးကြီးကြောင့်ဒဇိုးရွာကရှေးဟောင်းစေရီနှစ်စုထိခိုက်ပျက်စီးခဲ့တယ်လို့ဒေသတွင်းသတင်းရင်းမြစ်တွေကပြောပါတယ်။မြင်းကြံမြို့မှာတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်တမ69လက်အောက်ခံခမရ15တပ်ရင်းကတဇိုးကျေးရွာကိုမနစ်ဩဂုတ်လ15ရက်နေ့ည8:00ခန့်အချိန်မှာလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်ရှေးဟောင်းဇေဒီတစုဖြစ်တဲ့လှိုင်းရှေးဇေဒီတော်နဲ့ဇေဒီငယ်အချို့ထိခိုက်ပျက်စီးခဲ့တယ်လို့ဆိုပါတယ်။လှိုင်းရှေးဇေဒီတော်ဟာအင်းဝမိဖုရားကြီးတီထားကိုးကွယ်ခဲ့တဲ့ရှေးဟောင်းတမိုင်းဝင်ဇေဒီတစုဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။မြင်းကြံမြို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်တာမရှိဘဲလက်နက်ကြီးတွေနဲ့အကြောင်းမဲ့ပစ်ခတ်နေတာလို့လဲဆိုပါတယ်။ဩဂုတ်လ14ရက်နေ့ကလည်းခမရ15တပ်ရင်းကပစ်ခတ်ခဲ့တဲ့လက်နက်ကြီးကြောင့်လက်ဝဲမြင်းနီရွာကရွှေပွင့်စင်ဖျားဝင်းထဲမှာရှိတဲ့ဇေဒီငယ်တစုလက်နက်ကြီးကြီးနှလုံးထိမှန်ပျက်စီးခဲ့ရတဲ့အပြင်အနီးမှာရှိတဲ့အိမ်တွေပျက်စီးသွားပေမဲ့ဒေသခံပြည်သူတွေတော့ထိခိုက်မှုမရှိခဲ့ဘူးလို့သိရပါတယ်။ဒေသတွင်းတော်လှန်ရေးအင်အားစုတွေကမြင်းညံခရိုင်အထူးစစ်စင်ရေး MDSO ကိုဩဂုတ်လ10ရက်နေ့ကစတင်ခဲ့ပြီးနောက်ပိုင်းနထိုးကြီးနဲ့တောင်သာမြို့နယ်ဘက်ကိုခမရ15တပ်ကနေ့စဉ်နှီးပါလက်နက်ကြီးတွေနဲ့အကြောင်းမဲ့ပစ်ခတ်နေတာပဲဖြစ်ပါတယ်။အခုတင်ပြခဲ့တဲ့စစ်ရေးသတင်းတွေကိုတော့ Radio NUG သတင်းတောက်ကိုခန့်နဲ့ Carshell တို့မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။ Radio NUG သောတာရှင်များရှင်ခုဆက်လက်ပြီးပြည်တွင်းသတင်းများကိုတော့ကျွန်မຫນွေဦးမောင်ကတင်ပြပေးသွားပါမယ်ရှင်။
မင်္ဂလာညချမ်းပါ2024ခုနှစ်ဩဂုတ်လ18ရက်နေ့ Radio NUG ပြည်တွင်သတင်းတွေကိုတင်ပြပေးသွားမှာပဲဖြစ်ပါတယ်လူထုဒေါ်လာရေးဆင်နွှဲနေခြင်းဖြစ်တဲ့အတွက်နိုင်ငံရေးပါတီများနဲ့နိုင်ငံရေးသမားများအနေနဲ့ပထွေးမျောဝါဒမကျင့်သုံးမှု KND တက်မတော်စီဦးစည်းချုပ်တတိပေးတဲ့သတင်းကိုဦးစွာတင်ပြပေးပါမယ်လက်ရှိချိန်ဟာလူထုဒေါ်လာရေးဆင်နွှဲနေခြင်းဖြစ်တဲ့အတွက်နိုင်ငံရေးပါတီများနဲ့နိုင်ငံရေးသမားများအနေနဲ့ပထွေးမျောဝါဒမကျင့်သုံးမှုကင်းပြည်တက်မတော် KAKNDF စဦးစီးချုပ်ဘိုးမူးချုပ်အောင်မြတ်ကတတိပေးပြောဆိုလိုက်ပါတယ်။ဒီနေ့ဩဂုတ်လ18ရက်မှာကြာရောက်တဲ့86နှစ်မြောက်ကင်းပြည်တက်မတော်နေ့မှာကင်းပြည်တပ်ပေါင်းစုံကတပ်မှုတပ်သားများ KNDF တပ်မှုတပ်သားများနဲ့ကင်းပြည်မှာရှိတဲ့ပြည်သူလူထုကိုခုလိုတတိပေးပြောလိုက်တာဖြစ်ပါတယ်။ကင်းပြည်တက်မတော်ဟာလူထုနဲ့တဒန်းနဲ့ရှိရမှာဖြစ်ပြီးလူထုစန့်ကျင်မလုပ်ဖို့နဲ့လူထုကိုသာယုံကြည်ဖို့ KAKNDF စဦးစီးချုပ်ကပြောပါတယ်။မိမိကိုယ်ကိုယ်လည်းယုံကြည်ပါပြည်သူလူထုဆိုတဲ့နေရာမှာအချောင်သမားနိုင်ငံရေးအချောင်သမားကိုကျိုးရှာတဲ့စီးပွားရေးအချောင်သမားတွေမပါဝင်ပါဘူးဒီအချောင်သမားတွေကိုအထူးသတိထားဖို့လိုပါတယ်ကင်းဒီပြည်တွင်းမှာရှိတဲ့နိုင်ငံရေးပါတီများနဲ့နိုင်ငံရေးသမားများလည်းပထွေးမြောက်ကိုဝါရကိုမကျင့်သုံးဖို့ပြောကြပါတယ်သတိဆိုတာပိုသည်မရှိလိုသည်ပဲရှိတယ်လို့ကင်းဒီပြည်တက်မတော်စီဦးစီးချုပ်ဘုံမှုချုပ်အောင်မြတ်ကထပ်မံသတိပေးထားပါတယ်ဒါအပြင်ကင်းဒီပြည်တက်မတော်အနေနဲ့စစ်စည်းကမ်းမိန့်ညွန်ကြားချက်လူထုဥပဒေဒလေထုံနှံဥပဒေတွေကိုလိုက်နာကြဖို့နဲ့ကမ္ဘာရဲ့ရက်ကပြဋ္ဌာန်းထားတဲ့လူခွင့်ရေးဆိုင်ရာစာချုပ်များစစ်သုံးမှန်းဥပဒေများစစ်မြေပြင်မှာစစ်သားတွေလိုက်နာရမယ့်ကျင့်ဝတ်များကလေးတငယ်များနဲ့အမျိုးသမီးများကိုအထူးကာကွယ်စောင့်ရှောက်ဖို့ပုံမှုချုပ်အောင်မြတ်ကအထူးမှားကြားထားပါတယ်။ကင်းဒီပြည်တက်မတော်ဟာကင်းဒီပြည်အတွင်းမှာနေထိုင်တဲ့သူတွေကိုကာကွယ်စောင့်ရှောက်ရမယ့်တာဝန်ရှိပြီးကြာဆုံးသွားတဲ့သွေးတောက်ရဲဘော်ရဲဘက်တွေရဲ့ဝိညာဉ်နဲ့အသက်ပေးသွားကြတဲ့ပြည်သူပြည်သားများရုပ်ပြက်ရွာပြက်အိမ်ပြက်ဘဝပြက်သွားတဲ့လူလူမျက်နာကိုအောင်မေတ္တရိယနှလုံးသွင်းကြရမယ်လို့လည်းအသိပေးထားပါတယ်။ကင်းဒီပြည်တက်မတော်ဟာ1948ခုနှစ်ကနေယနေ့ထိကင်းဒီပြည်အစိုးရအုပ်ချုပ်မှုအောက်မှာရှိနေတဲ့လက်နက်ကိုင်ဖွဲ့စည်းတစ်ခုဖြစ်ပြီးခုခံတော်လှန်တိုက်ပွဲဝင်နေတဲ့ညီနောင်ဖွဲ့စည်းတွေကရဲဘော်ရဲဘက်တွေကိုစိတ်ရှည်တီးခံပြီးလက်တွဲခေါ်ရမယ်လို့လည်းဗိုလ်မှူးချုပ်အောင်မြတ်ကသတိပေးပြောဆိုထားပါတယ်။မြို့တော်လင်းမှာလက်နက်ကိုင်တိုက်ပွဲဝင်နေတဲ့လူငယ်များအနေနဲ့လည်းတာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့လှုပ်ဆောင်ကြဖို့ KAKNDF စီဦးစီးချုပ်ကတိုက်တွန်းထားပါတယ်ရှင်ဆလဘီမောင်နှောဒေတာကဆစ်ရှောင်းတွေအတွက်ရေးပေါ်လိုအပ်နေတဲ့စေဝါများကူညီပေးဖို့ AA အကူအညီတောင်းတဲ့တရင်ကိုလည်းတင်ပြပေးချင်ပါတယ်အခိုင်ပြီးမောင်နှောမျိုးနဲ့အနီးပတ်ဝန်းကျင်နေရာဒေတာတွေကဆစ်ရှောင်းပြည်သူတွေအတွက်ရေးတကြီးလိုအပ်နေတဲ့စေဝါများကူညီပေးဖို့ရခိုင်တပ်တော် AA ကအကူအညီတောင်းခံထားပါတယ်ရခိုင်တပ်တော်အနေနဲ့မောင်နှောမျိုးသင်းတိုက်ပွဲဆင်နွှဲနေပေမဲ့မျိုးရင်းမှာပိတ်မိနေသူတွေကိုအချိန်မီကယ်ထုတ်နေရမှာလူကြီး2000နီးပါးရွှေ့ပြောင်းပေးထားပြီးဆက်လက်ကယ်ထုတ်နေတယ်လို့ဆိုပါရယ်။စေဘေးရှောင်းဒေသချို့မှာဝန်ပြက်ဝန်လျှော်ယောဂါဖြစ်ပွားနေပြီးဝန်ပြောဂါဖြစ်ပွားနှုန်းမှာလည်းယခုရပိုင်းတွင်ပုံမှန်မြင့်တက်လာတဲ့အတွက်သေဆုံးသူ9ဦးရှိလာပြီလို့သိပေးထားပါရယ်။အခိုင်ဒေသမှာရေကြီးရေရှမ်းမှုဖြစ်ပြီးတဲ့နောက်ဆက်တွဲဆိုးကျိုးတွေဖြစ်တဲ့တောက်သုံးရင်မတန်ကျင်ကြောင်းဝန်ယောဂါဖြစ်ပွားမှုမြင့်တက်လာတာလို့လည်းထုတ်ပြန်ကြမှာဖော်ပြထားပါရယ်။ဒီစီဘေးရှောင်းတွေဟာစီဘေးနဲ့ရေးဘေးတပြိုင်တည်းခံစားနေကြရတာဖြစ်တဲ့အတွက်ကျမရင်ဆောင်ရှောက်မှုလုပ်ငန်းတွေမှာစေဝါဆိုင်ရာလိုအပ်မှုတွေရှိနေတာလည်းဖြစ်ပါတယ်။မောင်နှောဒေသမှာဆိုရင်တိုက်ပွဲရှောင်ပြည်သူတွေဟာဝန်ပြက်ဝန်လျှော်ယောဂါဖြစ်ပွားနေပြီး၎င်းတို့ထက်လိုအပ်နေတဲ့စေဝါတွေနဲ့အထွေထွေယောဂါများအတွက်မရှိမဖြစ်လိုအပ်တဲ့စေဝါများအရေးတကြီးလိုအပ်နေတယ်လို့ရခိုင်တပ်တော်ကထပ်မံသိပေးထားပါတယ်။ဒါကြောင့်အိန္ဒိယချင်းနိုင်ငံများနိုင်ငံတကာအဖွဲ့အစည်းများရပ်ဖက်အဖွဲ့အစည်းများစေတနာဝန်ထမ်းများအနေနဲ့ဒီလူနာတွေအတွက်ရေးတကြီးလိုအပ်နေတဲ့စေဝါတွေကူညီပေးဖို့စေဝါလိုအပ်နေသူများကိုစားအာရခပြည်သူ့ကျန်းမာရေးဌာနကအရေးပေါ်အနေနဲ့အကူအညီတောင်းခံလိုက်တာဖြစ်ပါတယ်။အာရခပြည်သူ့တော်လှန်ရေးအစိုးရအနေနဲ့ရခိုင်ဒေသကပြည်သူတွေကိုကျန်းမာရေးစောင့်ရှောက်မှုပေးနေရမှာသူတို့မှာရှိတဲ့စေဝါတွေနဲ့လူမျိုးမရွေးဘာသာမရွေးကုသပေးနေတယ်လို့သိရပါတယ်ရှင်။နောက်ထပ်တင်ပြပေးခြင်းတဲ့တဲ့ကတော့ဖားကန့်တမကုန်းကာကွယ်ဖို့စစ်ကောင်စီကဖုန်ကြီးကျောင်းနဲ့ကျောက်စိမ့်လုတ်ွက်တွေမှာအင်အားဖြည့်နေတဲ့တရင်ဖြစ်ပါတယ်။ကစင်ပြည်နယ်ဖားကန့်မြို့မှာရှိတဲ့တမကုန်းကိုကာကွယ်ဖို့စစ်ကောင်စီဘက်ကမြို့ရင်းမှာစီရေးလှုပ်ရှားမှုတွေလုပ်လာပြီးစင်အားဖြည့်တင်းနေတယ်လို့ကစင်လွတ်လပ်ရေးတပ်မတော် KIA တရင်ပြန်ကြားရေးဌာနမှဖော်ပြထားပါတယ်။ဖားကန့်မြို့မှာရှိတဲ့စစ်ကောင်စီစခန်းတွေအတွက်အရေးပါတဲ့လမောင်ကုန်းနဲ့တောမော်စစ်ကောင်စီတပ်စခန်းတွေကို KIA တပ်မဟာကိုးနဲ့ပူးပေါင်းတပ်ဖွဲ့တွေကဩဂုတ်လ15ရက်မှာသိမ်းပိုက်ခဲ့ပြီးတဲ့နောက်စစ်ကောင်စီကမြို့ရင်းမှာစီးရဲလှူရှားလာတာလို့ဆိုပါတယ်။ဘာကွက်မြို့ရင်းမှာရှိတဲ့စစ်တပ်ဟာမနမော်ချေးရွာမှာရှိတဲ့ကျောက်စိမ့်ကုမ္ပဏီလုပ်ကွက်တွေမှာနေရာယူထားပြီးစစ်ရင်အားဖြည့်တင်းနေတယ်လို့ဘုံကြီးကျောင်းချို့မှာလည်းနေရာယူတပ်ဆွဲထားတယ်လို့သိရပါတယ်။
မျိုးရဲမစကောင်စီဘက်ကလှုံ့ရှားလာတာဟာဖားကန်တက်မကုန်းကိုကာကွယ်တဲ့သဘောဖြစ်နိုင်တယ်လို့ KIA သတင်းပြန်ကြားရေးဌာနကအတည်ပြုထားပါတယ်။ကုလစစ်ကောင်စီဘက်ကစစ်အင်အားဖြည့်တင်းလာတဲ့အတွက်ဒေသခံပြည်သူတွေဟာတိုက်ပွဲဖြစ်လာမှာကိုစိုးရိမ်ပြီးလုံခြုံရေးနေရာတွေဘက်ထွက်ပြေးတင်းရှာမှုတွေရှိလာတယ်လို့ဒေသခံတွေကလည်းပြောပါတယ်။ KIA ဦးဆောင်တဲ့ပူပေါင်းတပ်တွေတိုင်းပိုက်လိုက်တဲ့လမောင်ကုန်းနဲ့တောမော်စခန်းတွေဟာဖားကန်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေလုံခြုံရေးအတွက်ရေးပါတဲ့စခန်းတွေဖြစ်တယ်လို့လည်းသိရပါတယ်ရှင်စစ်ကောင်စီတဲ့အကြံဖတ်မှုများကိုရပ်တန့်စေရတဲ့တဘာဝဘေးဒဏ်ကြောင့်လိုအပ်သည့်အကူအညီများရရှိစေရန်အတွက်ကရင်ရေးပေါ်ကူညီကယ်ဆယ်ရေးကော်မတီမှသက်ဆိုင်ရာဖွဲ့စည်းများကိုတောင်းဆိုလိုက်တဲ့တရင်ကိုလည်းတင်ပြပေးပါမယ်စစ်ကောင်စီတဲ့အကြံဖတ်မှုများကိုရပ်တန့်စေရတဲ့တဘာဝဘေးဒဏ်ကြောင့်လိုအပ်သည့်အကူအညီများရရှိရန်အတွက်ကရင်ရေးပေါ်ကူညီကယ်ဆယ်ရေးကော်မတီမှဩဂုတ်လ18ရက်နေ့မှာသဘောထားထုတ်ပြန်ချက်ကိုတောင်းဆိုလိုက်တယ်လို့သိရပါတယ်ဘာမဘေးရနေတဲ့ကိုခန်းစားနေရသည့်ပြည်သူလူထုပေါ်ရွေချက်ရှိရှိပြစ်မှတ်ထားအကြမ်းဖက်တိုက်ခိုက်နေမှုများအားပြင်းထန်စွာကန့်ကွက်ရှုံချပြီးလူရဲများအားချက်ချင်းရက်တရန်ဂျမစစ်ကောင်စီတပ်၏အကြမ်းဖက်မှုတန်းကိုခန်းစားနေရသောစစ်ဘေးရှောင်ပြည်သူလူထုများ၏လုံခြုံမှုနှင့်စားဝတ်နေရေးပညာရေးကျန်းမာရေးစသည်တို့အတွက်လိုအပ်သောလူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီမှုများနိုင်ငံတကာဖွဲ့စည်းများမှပေးအပ်ရန်တောင်းဆိုထားပါသည်တစ်ဆက်တည်းမှာပဲဒီရင်ပြပမှာရှိတဲ့ကရင်လူမျိုးနဲ့တကွပြည်သူလူတွေကိုကိုးစားပြုသည့်ရက်ဖွဲ့ဖွဲ့စည်းများတော်လရင်ဖွဲ့စည်းများနဲ့တကွနိုင်ငံတကာအစိုးရများနိုင်ငံတကာအဖွဲ့အစည်းများလူခွေးရေးဆိုင်ရာဖွဲ့စည်းများကလည်းဂျမတ်စကောင်စီတက်၏ပြည်သူကိုပြစ်မှတ်ထားဂျမ်းဖတ်တိုက်ခိုက်နေမှုအားဆက်ချင်းရက်တံပြီးပုံမထီအောင်သောရေးယူဆောင်ရွက်မှုများနဲ့ပိတ်ဆို့မှုများပြုလုပ်ရန်မူမုံမြို့နယ်ကရင်ရေးပေါ်ကူညီကယ်ဆယ်ရေးကော်မတီသည်ဒေသခံတိုင်းသားပြည်သူများကြုံတွေ့နေရသည့်ခက်ခဲပေါင်းများစွာကိုတစ်ဖက်တစ်လက်မှတတ်နိုင်သည့်အကူအညီများပေးကဂျမ်ဘတ်ခံရသည့်ဖိနိတ်ခံပြည်သူများနှင့်အတူဆက်လက်ရည်တည်သွားမည်ဖြစ်ကြောင်းသဘောထားထုတ်ပြန်ထားပါသည်။2024ခုနှစ်ဧပြီလမှစ၍ဩဂုတ်လ15ရက်နေ့အထိ5လအတွင်းအာဏာသိမ်းစစ်ကောင်စီတပ်မှလေရင်တိုက်ခိုက်မှုစုစုပေါင်း9ကြိမ်ပြုလုပ်ခဲ့ပြီးဒရုန်းနှင့်လက်နက်ကြီးများဖြင့်အကြိမ်ပေါင်းများစွာပစ်ခတ်တိုက်ခိုက်မှုများကိုပြုလုပ်ခဲ့တဲ့အပြင်ကျေးရွာအတွင်းသို့ဝင်ရောက်ထိုးစစ်ဆင်မီးရှို့မှုများလည်းပြုလုပ်ခဲ့တယ်လို့ဆိုပါတယ်။ဂျမ်ဘတ်တိုက်ခိုက်မှုများကြောင့်ပြည်သူ19ဦးသေဆုံးခဲ့ရပြီး54ဦးထိခိုက်ဒဏ်ရာရရှိခဲ့သည့်အပြင်လူနေစုစုပေါင်း206အိမ်မိလောင်ပျက်စီးခဲ့ရက2024ခုနှစ်ဧပြီလမှဩဂုတ်လအတွင်းထပ်မံထွက်ပြေးတင်းရှောင်နေကြရသည်မှာကျေးရွာပေါင်း19ရွာမှအိမ်ခြေပေါင်း2040အိမ်ရှိလူရေစုစုပေါင်း1943ဦးကရှိတယ်လို့သိရပါတယ်ရေကြီးမှုကြောင့်ဒေသခံပြည်သူတဦးသေဆုံးခဲ့ရပြီးနေစုစုပေါင်း26လုံးပျက်စီးဆုံးရှုံးခဲ့ရကကျေးရွာပေါင်း118ရွာမှအိမ်ခြေ13260အိမ်ရှိလူရေစုစုပေါင်း92429ဦးမှာရေဘေးဒုက္ခကိုခံစားနေရပြီးလက်ရှိချိန်တွင်ဘေးလွရာသို့ရွှေ့ပြောင်းနေထိုင်နေရကြောင်းဖော်ပြထားပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio Energy သတင်းတော့ကိုခန့်နဲ့ Car Share တို့မှပေးပို့ထားတာဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်။မနေ့ဖြန်ဩဂုတ်လ18ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်အနောက်တောင်ဘက်ကလေတွေတိုက်ခတ်လာနိုင်ပြီးမြဝချုံမော်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်အနောက်တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလီအားအသင့်တင်ရှိနိုင်ပါတယ်။မုတ်တုံလီဖျားနဲ့ဆဲဟာအိန္ဒိယနိုင်ငံမြောက်ပိုင်းဟိမဝန္တာတောင်ချေမာနေရာယူထားနိုင်ပါတယ်။သီရိလင်္ကာအနီးမှာလေပြားနဲ့ရေဝန်တစ်ခုဖြစ်ပေါ်လာနိုင်ပါတယ်။အဆိုပါလီဗီယာနဲ့ယဝန်ဟာပုံမှုအားကောင်းလာနိုင်ပြီးဩဂုတ်လ19/20နဲ့21ရက်ဒီမှာအာရေဗျပင်လယ်မှာဆက်လက်အားကောင်းနိုင်ပါတယ်။မိုးအခြေအနေကတော့ရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်အရှေ့ပိုင်း၊ကရင်ပြည်နယ်၊ကရင်ပြည်နယ်ရန်ကုန်တိုင်းနဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်၊မန္တလေးတိုင်း၊မကွေးတိုင်းနေပြီးတော့ပဲခူးတိုင်းနဲ့အေရီတိုင်းတို့မှာနေရာကျကျနဲ့ချင်းပြည်နယ်နဲ့တိုင်းတို့မှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြန်မာကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလီဟာအနောက်အနောက်တောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်ထိတိုက်ခတ်နိုင်ပြီးလိုင်းအထင်တင်ရှိနေပါတယ်ရှင်။ရေဒီယိုအန်ယူဂျီရဲ့အင်တာဗျူးကဏ္ဍကိုဆက်လက်နားဆင်ကြရပါမယ်။မြို့သမီးလူငယ်နှင့်ကလေးသင်ငယ်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနော်ဆူဇန်နာလှလှဆိုအားဆက်သွယ်မေးမြန်းချက်ကိုမင်းတီဟန်ကတင်ဆက်ပေးထားပါတယ်ရှင်။ဟုတ်ကဲ့ပါဝန်။အရင်ဆုံးလေပြီးခဲ့တဲ့ဒီအစိုးရကက်ဘိနက်မှာလေဝန်ကြီးတင်ပြခဲ့တဲ့ MOU ထိုးရယ်ဆိုတာလေသိပြရစီခင်ဗျ။အော်ဟုတ်ကဲ့။အခုကကျမတို့ရေပြင်မှာအလုံးလုံးတဲ့အခါမှာအဖွဲ့တွေလည်းရှိတယ်ပေါ့နော်။DSO တွေ NGO တွေသူတို့ဘက်ကနေပြီးတော့တောင်းဆိုလာတယ်ပေါ့နော်ဝင်ကြီးဌာနနဲ့ MOU ထိုးပြရစေ
ထိုးပြီးလို့ရှိရင်လုပ်ငန်းရပ်တွေကိုပူပေါင်းဆောင်ရွက်ချင်ပါတယ်ဆိုတဲ့ proposal မျိုးပေါ့လေဆိုတော့ကျမတို့ကလည်းအစိုးရတည်းအနေနဲ့ပြည်သူတွေအချိုးရှိမဲ့လုပ်ငန်းပြည်သူတွေအကူအညီရမဲ့လုပ်ငန်းဆိုရင်တော့ကျမတို့ကူညီပေးမဲ့အဖွဲ့တွေကိုလည်းပံ့ပိုးပေးဖို့တာဝန်ရှိရလေအဲ့ဒါနဲ့ကျမကအဲ့ဒီ MOU ပုံစံလေးကို cabinet မှာတင်ပြဆွေးနွေးပြီးတော့ခွင့်ပြုချက်ရယူလိုက်တာပါဟုတ်ကဲ့ပါဝန်ကြီးခင်ဗျာနောက်ပြီးတော့ဝန်ကြီးတို့ဝန်ကြီးဌာနကလူငယ်တွေတမွေးပညာသင်ကြားပေးတယ်လို့သိရပါတယ်ခင်ဗျာအခုဆိုရင်အရေးတော်အားဖြင့်ဘယ်လောက်ရှိပြီလို့ခန့်မှန်းပြောလို့ရမလဲခင်ဗျာတမွေးပညာကတော့၁၀ချိန်လောက်တော့ရှိပြီခေါင်းစဉ်ကတော့အမျိုးမျိုးပဲပေါ့နော်ဒါနေရာလည်းအမျိုးမျိုးပေါ့လေတချို့ eco printing ပေါ့နော်ဒီသိရွက်တင်တယ်လေ print ရိုက်တဲ့ပညာပေါ့နော်အဲ့ဒါကိုလည်းကျမတို့ CDM ဆရာဆရာမတွေကပြင်ပေးတယ်ကျမတို့အမျိုးသမီးတွေကိုလေနောက်ပြီးတော့စက်တင်နာကတော့အဆက်မပြတ်တော့လုပ်နေတယ်ဆက်တင်တဲ့တခါကတော့3လပေါ့နော်နောက်ပြီးတော့အမျိုးသားတွေအတွက် solution ရဲ့ yes စစ်အမျိုးသမီးတွေလည်းတက်ပါတယ် yes စစ်ကလို့ yes စစ်တင်ခန်းပွင့်ရိုက်တင်ခန်းနေနော်နောက်ပြီးတော့တစ်ချောင်းတို့နှစ်ချောင်းတို့နောက်ပြီးတော့အဲ့ဒီပိတ်ပေါ်မှာဖောက်ပြီးတော့အယုတ်တွေချိုးတာလေအဲ့ဒါတော့ကျမတို့ထင်တယ်10ချိန်လောက်တော့ပြီးသွားပါမယ်ဟုတ်ကဲ့ပါခင်ဗျနောက်ပြီးတော့ဒီစစ်ကောင်စီတပ်တွေရဲ့လေအမျိုးသမီးနဲ့ကလေးတငယ်တွေအပေါ်အာရမပြုခြင်းနှိပ်စက်တပ်ဖြတ်မှုတွေကလေဝန်ကြီးတို့ဌာနကနေပြီးတော့စည်ရင်းပြုစုပြီးတော့ပြင်ပြတာရှိတော့ဒီ2024ခုနှစ်အတွင်းမှာရောရှိမလားခင်ဗျ2024ရှိတယ်တိုးတော်လည်းကျမကစုစုပေါင်းပေါ့နော်3နှစ်အတွင်းမှာဆိုလို့ရှိရင်139မှုပေါ့အဲ့လိုမှတ်ထားတာရှိတယ်ဒီစကားစကျူးလွန်တာက135မှုနောက်ပြည်သူချင်းချင်းကျူးလွန်တာ82မှုနောက်ပြီးတော့ PDF ERO တွေချိုးဖောက်တာတော့33မှုပေါ့အားလုံး239မှုဆိုပြီးတော့ record ထဲမှာရှိပါတယ်ဟုတ်ကဲ့ပါဝန်ကြီးခင်ဗျာဒီကျူးလွန်မှုတွေကိုတော့ပေါ့လေ action ပေါ့အရေးယူဆောင်ရွက်နိုင်မှုအပိုင်းမှာရောဘယ်လိုများဆောင်ရွက်ထားပါတလဲဝန်ကြီးခင်ဗျာကျမတို့ကဒီပြည်သူချင်းချင်းကျူးလွန်တာကတော့ကျမတို့ဥစ္စာပြည်ထရေးပေါ့နော်ပြည်ထရေးနဲ့တရားရေးဝန်ကြီးဌာနကသူတို့ပူးပေါင်းဆောင်ရွက်ပြီးတော့အမိန့်နေပါလေချမှတ်တဲ့အရေးယူတယ်ပေါ့လေ PDF ကကျူးလွန်တာကတော့MOD ကနော်ဒီကာကွယ်ရေးဝန်ကြီးဌာနကသူတို့ရဲ့ code of conduct နော်နောက်ပြီးတော့စစ်တရားရုံးပေါ့စသည်ဖြင့်သူတို့အသီးသီးအရေးယူဆောင်ရွက်တယ်။နောက်ပြီးတော့ ERO တွေလောက်တာကတော့သူတို့ရဲ့တရားစီရင်ရေးအဲကဏ္ဍနဲ့ကျမတို့ပူးပေါင်းပြီးတော့ဆောင်ရွက်တယ်။စက္ကစကကျူးလွန်တဲ့အမှုကတော့ကျမတို့ကအဲ့ဒါကိုစီရင်တင်ချာကောက်ယူပြီးတော့တစ်ချိန်ပေါ့ကျမတို့ပြည်သူလွတ်မြောက်ရေးတိုင်းပြည်လွတ်လပ်ရေးရတဲ့အခါမှာဒီအမှုတွေကိုပြန်လည်ကင်တွဲဖြည့်ရှင်းဖို့ဆိုပြီးတော့စနစ်ကြာမှတ်တမ်းထားတယ်เนาะအနောက်ပြီးတော့အဲ့အမှုတွေကိုလည်း IIMM ကုလသမဂ္ဂရဲ့တိုင်ကြားရေးအဲရန်တရားကိုကျမတို့ပို့ထားတယ်အဲ့ဒါကြောင့်မလို့ပြီးခဲ့တဲ့2ရက်လောက်ကပဲ IIMM ကစက္ကစကိုတရားစွဲဆိုဖို့အတွက်အချက်လက်တွေအစုံလင်ရရှိပါပြီဆိုတော့ကြော်ညာတာကိုလည်းတွေ့ရပါတယ်ဟုတ်ကဲ့ပါဝန်ကြီးခင်ဗျနောက်ပြီးတော့ဝန်ကြီးဌာန၅ခုပူးပေါင်းပြီးတော့စစ်ကောင်စီရဲ့လေချောင်းရံကုန်ပေါ့လေတာပင်ချောင်းတွေလုံခြုံရေးအစီအစဉ်ဆိုပြီးတော့ပလန်ချပြီးလှုပ်ဆောင်နေတယ်လို့ပညာရေးဝန်ကြီးဌာနကသိရပါတယ်ဝန်ကြီးတို့ဝန်ကြီးဌာနအနေနဲ့ရောပါဝင်ဆောင်ရွက်တာများရှိမလားခင်ဗျဟုတ်ကဲ့ဟုတ်ကဲ့ရှိပါတယ်ကျမတို့ကတော့ဗနိုင်းနေပန်ဖလက်တွေထုတ်ပြီးတော့ချောင်းတွေကိုကျမတို့ဖြန့်ဝေပေးတယ်တိုင်းသားဒေသဆိုလို့ရှိရင်တိုင်းသားစာနဲ့ပေါ့လေဘာသာပြန်ပြီးတော့ကျမတို့ရိုက်ထုတ်ပြီးတော့ပို့ပေးတယ်။နောက်ပြီးတော့ဒီကျမတို့ရဲ့မြို့နယ်တာဝန်ခံတွေပေါ့လေအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာတာဝန်ခံတွေမြို့နယ်မှာရှိတယ်။သူတို့ကလည်းပဲကလေးတွေကိုဘယ်လိုရှောင်ရမလဲစသည်ဖြင့်ပေါ့နော်တင်တန်းတွေပေးတာတွေရှိတယ်။နောက်ပြီးတော့အရေးပေါ်ပေါ့နော်အရေးပေါ်အခြေအနေမှာဘာတွေလိုအပ်တယ်ပေါ့နော်အရေးပေါ်အခြေအနေမှာတည်ရမယ့်ပစ္စည်းတွေပေါ့လေအဲနမူနာတွေလုပ်ဂျွေလိုပေါ့နော်ဒီလိုမျိုးလုပ်ပြီးတော့ကျမတို့ခုနီးပြည်နေရရှိပါတယ်။ဟုတ်ကဲ့ပါဝင်ကြီးခင်ဗျာနောက်ဆုံးမေးခွန်းနှစ်ခုပါပဲခင်ဗျာ။ဝင်ကြီးကိုမြေပြင်မှာကွင်းစင်းဆောင်ရွက်တာတွေဖြားသောအဖြစ်တွေ့ရပါတယ်ခင်ဗျာ။ဒီလောက်အနေရဲ့ဂျားခဲကနေဝင်ကြီးကိုတွန်းအားဖြစ်စီတဲ့အရာတွေကဘယ်အရာတွေများဖြစ်မလဲခင်ဗျာ။ကျမတို့ကပြောရမယ်ဆိုရင်တော့2015-20မှာပြည်သူကလွေးကောက်တယ်ပြည်သူကိုယ်စားလှယ်ဖြစ်တယ်လွတ်တော်ကိုယ်စားလှယ်ဖြစ်တယ်အဲ့ကတည်းကကျမတို့ဒီပြည်သူကြားထဲမှာပဲနေပြီးတော့ပြည်သူတွေနဲ့အများအားန်းချီတွေ့ဆက်ဆံပြီးတော့ကျမတို့လုပ်ငန်းတွေဆောင်ရွက်တယ်ပေါ့လေ2020မှာလည်းပဲပြည်သူကိုယ်စားလှယ်ပေါ့နော်ကရင်ရေးရဝင်ကြီးအဖြစ်ရွေးချယ်ခံရတယ်ဒါပေမဲ့လည်းကျမတာဝန်ထမ်းဆောင်ဖို့အကန့်အသတ်ရှိပေမဲ့ကျမကပြည်သူတွေလွေးကောက်တဲ့ကိုယ်စားလှယ်လို့ပဲကိုယ့်ကိုယ်ကိုခံယူတယ်အဲ့ဒါကြောင့်မလို့ပြည်သူတွေနဲ့တကားတည်းရှိဖို့အတတ်နိုင်ဆုံးကျမအနေနဲ့စူးစမ်းပါတယ်လို့အဲနောက်
ောက်ပြီးတော့ပြည်သူတွေခံစားတဲ့ခက်ခဲတွေဆိုလို့ရှိရင်အဲကျမတို့လည်းမျှဝေခံစားရမယ်ပေါ့နော်ပြည်သူကိုကိုစားပြုတဲ့အစိုးရတရအနေနဲ့ကျမကိုယ်တိုင်လည်းပဲစစ်ပြေးရတယ်လင်ဒန်လာလို့ထွက်ပြေးရတယ်တောတောင်ထဲမှာရှောင်ကျင်းရတယ်အဲ့ဓာတွေကပြည်သူတွေနဲ့အတူတူပေါ့လေဆိုတော့အဲ့ဓာတွေကဒီလိုမျိုးအတူတကွရှိတဲ့အတွက်ကြောင့်ပြည်သူတွေဘလို့ခံစားရလဲဆိုတာလည်းကိုယ်တိုင်ကိုချင်းစားလို့ရပါတယ်လို့ဟုတ်ကဲ့ပါဝင်ကြီးခင်ဗျာနောက်ဆုံးမေးခွန်းတစ်ခုပါပဲခင်ဗျာတော်လိုင်းနဲ့ပတ်သက်လို့ပြည်သူကိုပါချင်တဲ့ဒဇင်းစကားရှိရင်လည်းပြောပြပါအောင်ဝင်ကြီးခင်ဗျာဟုတ်ကဲ့ပြည်သူတွေကိုကျမသတင်းပါချင်တာကကျမတို့ဒီတော်လိုင်းရေးစီမြင့်မြတ်တဲ့တော်လိုင်းရေးဖြစ်တယ်เนาะနောက်ပြီးတော့မေတ္တာတရားနဲ့တော်လှန်တာဖြစ်တယ်ကျမတို့စီမှာလူတူတယောက်ကိုအမုန်းတရားအာဃာတနဲ့ကျမတို့တော်လှန်နေတာမဟုတ်ဘူးစနစ်ကိုတော်လှန်နေတာဖြစ်တယ်ကျမတို့နိုင်ငံတနိုင်ငံကိုစနစ်နဲ့ပဲတည်ဆောက်ရမယ်เนาะလူနဲ့တည်ဆောက်လို့မရဒီနေ့ကျမမရှိလဲနောက်နေ့မှာအဲ့စနစ်နဲ့ဥဆောင်ပြီးတော့လုတ်သွားရမယ်လူတွေကလုံနိုင်ရမယ်ပေါ့เนาะဆိုတော့ကျမကတော့အာတင်းထားပါကျမတို့ရောင်နေလေအဲရောက်ရှိနေပါပြီမကြတဲ့အချိန်မှာကျမတို့ပြီးတော့ပြန်ပြီးတော့ကိုအိုးကိုအိမ်ကိုပြန်ပြီးတော့တိချောက်ရေးလုပ်ငန်းတွေကိုလုပ်ကြပါမယ်လို့အားပေးချင်ပါတယ်ဒီကနေ့ညရဲ့နောက်ဆုံးအစီအစဉ်အနေနဲ့တော်လရင်တိဂီတအစီအစဉ်ကိုနားဆင်ကြရပါမယ်နွေဦးတေးတင်ခန့်များရဲ့ပြည်သူဝန်တန်းဆိုတဲ့တေးသချင်းလေးကိုနားဆင်ခံစားကြပါရှင်လမ်းရဲ့လိုက်ငယ်ချင်းရင်ထဲမှာမဲလေမတရားကိုချစ်တယ်ဆိုတာငါတို့သိတယ်ချောက်တော်နဲ့ငယ်ချင်းချောက်လွယ်ရဲ့မင်းဖြစ်ချောက်နေချင်းငါတို့အခါခါသိရလိမ့်မယ်သူတို့တော့တာမတရားတဲ့ဥစဉ်ငါတို့လိုက်နာစရာမလိုဘူးလေအာဓမ္မတရားနဲ့ချောက်ကိုင်းမှုကိုငါတို့ညှင်းဆန်ရင်ငါတို့ငါတို့တွေ꽌လွဲလို့ဒီအာနာစင်တာအချိန်ချင်းဆွဲခဲ့ပြီ Oh yeah ရေဆိုးငယ်ချင်းငါတို့အားလုံးကတိုင်းပြည်ရဲ့ရေကောင်းစင်မမဒီလိုထောက်တာမတရားတဲ့ဥပဒေဒီစံဘောကတော့ဝေတရားလေအတ္တမတရားရဲ့ချုပ်ကိုင်မှုကိုငါရောစံချင်ငါတို့ဟာဒီသူကိုကူစားပေးဖို့အနာယူလို့ဝေနာကူစားဖို့မဟုတ်ဘူးငါတို့ဟာဒီသူကိုကဲစားပေးမှာပေါ့စစ်လူလို့ဝါရမိုင်းတိုင်းဖို့ကြောက်တဲ့ဘက်ကိုလိုက်ခဲ့လက်ပြောင်းနေတာလားငယ်ချင်းမှန်တဲ့အရက်ကိုဥတီလျှောက်ခဲ့ဥတီတစ်ခေါက်လဲငါတို့တွေ့အေးသွားလို့လုံးဝဖြစ်တွေ့ပြဆက်မှ88ငါတို့နိုင်မှာ21ဒီကနေ့ကတော့ဒီညနဲ့ပဲ Radio NRG ရဲ့အစီအစဉ်ကိုခਿੱတရနိုင်ပါပြီရှင်မြန်မာစံတော်ချိန်မနက် 7:00 ခွဲနဲ့ည 8:00 ခွဲအချိန်တွေမှာပြန်လည်ဆုံတွေ့ကြပါစို့ Radio NRG ကိုမနက်ပိုင်း 7:00 ခွဲမှာ92.6 MHz 17.9 MHz ညပိုင်း 8:00 ခွဲမှာလိုင်းတို25 မီတာ 17.6 MHz မှာဒိုင်းရိုက်ဖမ်းလို့ရစေပါမယ်။မြန်မာနိုင်ငံလူထုများနဲ့ကိုစိတ်နှပြကျန်းမာချမ်းသာလို့ဘေးကင်းလို့ကြံကြပါစေလို့ဗီဒီယိုအန်ယူဂျီအဖွဲ့သူဖွဲ့သားတွေကဆုတောင်းနေကြပါတယ်ရှင်။မြေသားမျိုးနွယ်အစိုးရရဲ့စက်တော်ရုံးကနေအချက်အလက်တွေ
ပညာဝန်ကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာပြည်သားစုတွေနဲ့နိုင်ငံတကာကစိတ်နှာရှင်တို့အားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးပေါ်ကအောင်ရမည်